အားလုံးပဲမင်္ဂလာပါကျမတော့မိမိပါຫນွေဥပန်ကိုသုံးဆွဲနေတဲ့မိဘပြည်သူတွေနဲ့အခုမှစပြီးတော့သုံးဆွဲမဲ့မိဘပြည်သူတွေအတွက်ကို Spring Development Bank ရဲ့ Mobile Application လေးနဲ့မိတ်ဆက်ပေးကြပါတယ် Spring Development Bank လို့ရေးပြီးတော့ download ရယူနိုင်ပါတယ်ရှင်ကဲ download ဆွဲပြီးပြီဆိုလို့ရှင် SDB Bank အကောင့်ရှိပြီးသားသူတွေကအကောင့်ဖွင့်ထားတဲ့ email လိပ်စာနဲ့ပြည့်ဝတ်နံပါတ်လေးကိုရိုက်ထည့်ပြီးတော့ login တခါလေးဝင်နိုင်ပါတယ်SDB Bank account မရှိသေးတဲ့သူတွေဆိုလို့ရှိရင်အခုတခါလေးပဲလိုက်ဖွင့်ပေးဖို့တိုက်တွန်းချင်ပါတယ်ရှင်။ကိုအသုံးပြုချင်တဲ့ email လိပ်စာလေးနဲ့ကိုထားချင်တဲ့မှတ်မိလွယ်မဲ့လျှို့ဝှက်နံပါတ်လေးကိုရိုက်ထည့်လိုက်ပါ။ပြည့်ဝှက်နံပါတ်ကတော့အနည်းဆုံးအခေယာ၈လုံးကနေပြီးတော့မှအများဆုံး32လုံးထိရှိပြီးတော့မှနံပါတ်အနည်းဆုံး၃လုံးနဲ့အင်္ဂလိပ်အခေယာအကြီးသေး၃လုံးစီပါပါစေနော်။အဲ့ဒီမှာဆိုရင်ပြထားတဲ့စာကြောင်းလေး၅ကြောင်းလုံးအစိမ်းအောင်အမှန်ကြီးလေးဖြစ်တဲ့အထိထားပြီးပါနော်။မိမိထားတဲ့လျှို့ဝှက်နံပါတ်လေးကိုနောက်တစ်ချိန်ထပ်ပြီးတော့အတည်ပြုပေးပါနော်။ကဲပြီးပြီဆိုရင်တော့စည်ရင်သွင်းရန်လေးကိုနှိပ်လိုက်ပါ။နှိပ်ပြီးသွားပြီဆိုလို့ရှင်တော့နောက်တစ်ဆင့်အနေနဲ့မိမိအချက်အလက်ပြင်ဆင်ခြင်းဆိုတဲ့စာမျက်နှာလေးကိုတွေ့ရမှာဖြစ်ပါတယ်။လူကြီးမင်းတို့အခုမြင်တွေ့နေရတဲ့စာမျက်နှာလေးမှာဆိုလို့ရှင်အသုံးပြုမဲ့မိမိရဲ့နာမည်ကိုရိုက်ထည့်ပေးပါ။ဒီအဆင့်မှာတတိထားမှာအင်္ဂလိပ်အခရာအသေးလေးတွေကို space မချဘဲနဲ့စိုက်နှက်တက်ရထည့်နိုင်သလိုလုံးကြုံရေးရပါတော့နာမည်အစ်စ်မဖြစ်ရင်လည်းရပါရဲ့ရှင်အဲ့ဒီမှာဆိုလို့ရှင်လေအောက်မှာပြထားတဲ့စာကြောင်းလေး၅ကြောင်းလုံးအမှန်ချက်လေးမိစိမ့်သွားတဲ့အထိထားပြရပါမယ်နော်ပြီးသွားရင်မိမိရောက်ရှိနေတဲ့နိုင်ငံမိမိအမည်မွေးရတဲ့လဖုန်းနံပါတ်နဲ့မပုံတင် passport ရင်မောင်းလိုက်စင်းလေးရဲ့နောက်ဆုံးနံပါတ်လေးလုံးကိုထည့်သွင်းပေးပါအကယ်၍များပါတော့ password မိသွားခဲ့တယ်ဆိုလို့ရှင်ဒီအချက်လက်လေးကအရန်ကိုရေးကြည့်ပါတယ်နောက်တစ်ဆင့်အနေနဲ့မိမိကြိုက်နှစ်သက်ရာပင်နံပါတ်6လုံးရိုက်ထည့်ပေးပါအဲ့ဒီပင်နံပါတ်ကမိမိငွေလဲတဲ့ခါတိုင်းမှာ300မှာဖြစ်လို့သိချမှတ်ထားပေးပါနော်မိမိကြိုက်တဲ့နံပါတ်လေးထားပြီးပြီဆိုလို့ရှိရင်နောက်တစ်ချိန်အတည်ပြုပေးပါအောင်နော်အပေါ်မှာထားခဲ့တဲ့နံပါတ်လေးနဲ့တူအောင်မှာဖြစ်ပါတယ်အခုလိုမျိုးပေါ်လာတဲ့စီစစ်ချင်းအီးမေးလ်လေးကိုနှိပ်ပေးပါအဲ့ဒီမှာတစ်ဆင့်အီးမေးလ်အတည်ပြုရန်ကိုနှိပ်ပေးပါအဲ့ဒါပြီးပြီဆိုရင်တော့အခုမြင်ရတဲ့အတိုင်းပဲemail လိပ်စာလေးနဲ့ password လေးကိုရိုက်ထည့်ပြီးတော့ login တခါလေးဝင်ကြည့်ပေးပါနော်။နောက်တစ်ဆင့်အနေနဲ့ကဘဏ်အကောင့်လေးကိုရောက်ရှိသွားမှာဖြစ်ပါတယ်။အကယ်၍များပေါ့နော်။အဆင်မပြေတာလေးတွေရှိခဲ့ရဆိုလို့ရှင်ခုနပြောခဲ့တဲ့အဆင်လေးတွေကိုတစ်ဆင့်ပြီးတစ်ဆင့်ပြန်ပြီးတော့ကြိုးစားကြည့်ပေးပါနော်။အကောင့်ဖွင့်တဲ့နေရာမှာအခက်အခဲတွေရှိရဆိုလို့ရှင်တော့ screenshot လေးနဲ့တကွအခု video လေးရဲ့ comment မှာမှန်ခဲ့ပေးပါနော်။ပင်မစာမျက်နှာလေးမှာဆိုရင် SDB အကောင့်ရှိတဲ့သူတွေကိုငွေကြီး10မျိုးနဲ့ငွေလွှဲလို့ရတယ်လို့ငွေလက်ခံတာငွေသွင်းတာငွေထုတ်တာတွေကိုလည်းလုပ်နိုင်ပါတယ်။ဝင်ဆောင်မှုများမှာတော့ကာလတေအငွေကိုနှိပ်ပြီးတော့နှောင်းရည်အတွက်စည်ရင်းတေအငွေစုထားနိုင်တယ်လို့ရွှေဝယ်ရန်ကိုနှိပ်ပြီးတော့လဲကဘာရွှေစည်းနှုံအတိုင်းရွှေစုလို့ရတဲ့အပြင်ကိုဘန်တုံကင်းတွေလည်းဝယ်ယူလို့ရပါတယ်။နောက်တစ်ခုအနေနဲ့လဲလှယ်ကိုနှိပ်ပြီးတော့မိမိလဲခြင်းနဲ့ငွေကြီးကိုသတ်မှတ်ထားတဲ့ငွေကြီးလဲလှယ်နှုံထားတွေအတိုင်းလဲလှယ်နိုင်ပါတယ်။မှတ်တမ်းကိုနှိပ်ပြီးတော့လေမိမိငွေလွှဲထားတဲ့မှတ်တမ်းတွေကိုကြည့်ရှုနိုင်ပါတယ်။ profile မှာဆိုလို့ရှိရင်မိမိအချက်အလက်များကိုနှိပ်ပြီးတော့အချက်အလက်တွေကိုပြင်ဆင်နိုင်ပါတယ်။မိမိအကောင့်လုံးချုံရေးအတွက်ကို 2FA 2-factor authentication ထားနိုင်တယ်လို့ငွေလွှဲတဲ့ခါတိုင်းမှာထည့်ရတဲ့ pin number 6လုံးကိုလည်းပြောင်းလို့ရပါတယ်။ဘာသာစကားပြောင်းရမှာဆိုရင်လေအင်္ဂလိပ်မြန်မာနှစ်မျိုးတည်းကနေပြီးတော့မှမိမိကြိုက်နှစ်သက်ရာကိုပြောင်းထားနိုင်ပါတယ်။ကဲလူကြီးမင်းတို့အားလုံးလေအခုလိုမျိုးတဆင်ချင်းစီလိုက်လို့ရတာအဆင်ပြေမယ်လို့မျှော်လင့်မိပါတယ်။မိမိရဲ့ပဝင်ခြင်းမှာ SDB ဘဏ်အကောင့်မရှိသေးတဲ့သူတွေနဲ့ SDB Mobile Application ကိုဘလို့သုံးရမလဲဆိုတာမသိသေးတဲ့သူတွေအတွက်ကိုဒီဗီဒီယိုလေးကို Like and Share လေးလုပ်ပေးခြင်းဖြင့်ပြန်လည်မျှဝေပေးဖို့လည်းဒီနေရာလေးကနေတဆင့်တိုက်တွန်းချင်ပါတယ်။မျိုးပန်ရဲ့အသစ်သစ်သော product တွေနဲ့အတူပြောင်းလဲမှုတွေကိုမသိလိုက်ရဘဲမဖြစ်ရအောင်မျိုးပန်ရဲ့ Facebook page လေးကို like and follow လေးလုပ်ထားဖို့မမေ့နဲ့နော်လွတ်လပ်အေကန်မျိုးပန်